မင်းလည်းလိုမေးတာရှိသေးတယ်အဲ့ကိုကြီးအစင်းနဲ့အကောင်မလေးကဘယ်လိုလဲမပြောပြဘူးโอเคစောင့်လေဒီကြီးယောI'm going home.